Hi, Minglaba, to the channel piano to Solepadation. Tini, Jamashi Piame, Tida Ligaro, Microsoft is a ma, is a celibo, is a Tore Sally Dome, is a sheep corneliu Dome, Pido is a sheep soda, Sayelio is a mayeta, Sayelio, Bonote, Pito Yue, Pianto de Ha, Ediha Jago, Dinity da Mam, Yan will be on my pipare, Patama Uzo, Microsoft is a ligo to check with like passion. Okay, Microsoft is a polita. ပထမဦးဆုံးကပေးစအားချေရမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ကဆက်လက်ပြီးတော့ပေးလေးရောက်တဲ့ကနေပြီးတော့ site လေးကိုတစ်ချက်ဝင်လိုက်ပါပြီးတော့ more paper site ကိုတစ်ချက်ဝင်ပါအဲ့တော့အဲ့ဒီဟာမှာ paper မှာပေါ့နော်အဲ့ဒါထောင်လဲရက်မှာ paper site က A4 margin လေးတစ်ချက်ချိန်မှာပေါ့နော် margin ကကျမကသင်တန်းမှာသင်ပြမှာအတွက်ကြောင့်ဒီတိုင်းပဲထားလိုက်ပါမှာဖြစ်ပါတယ်ပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါOkay အဲ့ဒါဆို A4 စာရွက်ကကြာသွားပြီပေါ့နော်နံပါတ်2ချက်ကဖောက်ရရမှာဖြစ်တဲ့အတွက်ကြောင့် hole လေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့အဲ့ဒီဟာမှာ fault ပေါ့နော်အဲ့ဒီ fault မှာမြန်မာစာရဲမှာအတွက်ကြောင့် win researcher ပေါ့နော်ဆရာကျမ16လိုက်ရဲမှာအတွက်ကြောင့်အဲ့ဒီဟာမှာ16လေးကိုပြင်လိုက်ပါပြီးတော့ enter လေးတစ်ချက်နှိပ်အကိုလုံးကမြန်မာစာနဲ့ size 16ဖြည့်သွားပြီပေါ့နော် okay အဲ့ဒီဟာမှာကျမတို့ဒီနေ့သင်တန်းမှာက insert cell ပေါ့အဲ့ဒီ cell လေးကိုတိုးတဲ့ဟာရယ်နောက်တစ်ခုက column မှာတိုးမယ်နောက်တစ်ခုအဲ့ဒီ sheet လေးတွေပေါ့နော်တကယ်လို့ကိုက sheet 1 sheet 2 sheet 3ပြီးတော့နောက်ထပ် sheet 4စာရွက်တစ်ရွက်လိုသေးတာပေါ့နော်အဲ့ဒီအတွက် sheet 2နည်းရယ်အဲ့ဒီဟာကြောင့်ကိုဒီနေ့သင်တန်းမှာမျှဝေပေးသားမှာဖြစ်ပါတယ်ပထမဆိုအဲ့ဒီဟာမှာကျမတို့ကဥပမာစင်ပေါ့နော်အဲ့ဒီစင်ရေးမယ်နောက်တစ်ခုကအမီနော်ပြီးတော့နောက်တစ်ခုကမှတ်ဖို့နောက်တစ်ခုကနေရလေးစားနောက်တစ်ခုကမှတ်ချက် okay အဲ့ဒီဟာလေးကိုကျမတို့ကညင်အောင်ဇင်ရကိုပြန်ချိန်မယ်ပေါ့နော်ဇင်ရတော့ဒီတိုင်းပဲထားမယ်အမြင်လေးမှာရဲရများတာအတွက်ကြောင့်နည်းနည်းချက်လိုက်မယ်မှတ်ပုတ်တင်လဲရေးရများတဲ့အတွက်ကြောင့်ချက်မယ်နေရာလေးစာလဲရေးရများတဲ့အတွက်ကြောင့်ချက်မယ်နော်မှတ်ချက်လေးကတော့ဒီဘက်ထားမယ် okay အဲ့ဒီဟာမှာစာလို့လေးကိုညင်ရအတွက်ဘာလို့ရမလဲအဲ့ဒီအကူလို့ဆက်လက်ပြီးတော့ဒီပေါ်မှာရှိနေတဲ့ center လေးတစ်ချက်ကိုနှိပ်လိုက်ပါ okay ဒီ center လေးဝင်သွားပြီပေါ့နော် okay အဲ့ဒီဟာမှာကျမက set ပေါ့အဲ့ဒီဟာမှာauto နံပါတ်လေးကို auto set တဲ့နေရာရှိတင်တာမှာတင်ပြထားပြီးပြီပေါ့နော် okay အဲ့ဒီဟာကို share နံပါတ်လေးကို auto set ရတဲ့ keyboard မှာ control လေးကိုဖြီးပြီးတော့ auto set လိုက်ပါအဲ့ဒီမှာ set လုပ်ထားလိုက်မယ်နော်ပြီးတော့ခဏလေးကို setter မှာထားမှတဲ့ကြောင့် setter လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာနံပါတ်လေးပေါ့နော်ဒီမှာ AA ပေါ့နော်နောက်တစ်ခုကကြောနော်ဘိုနော်အင်းချန်ဘိုဆူနော်ကျော်နိုင်နော်နောက်တစ်ခုကokay နာမည်လေးကအဲ့ဒီဟာ10ရောက်ပေါ့နော် okay အဲ့ဒီဟာမှာကျမတို့ကအဲ့ဒီ B နဲ့ B column နဲ့ C column အကြားမှာပေါ့နော်အဲ့ဒီဟာလေးမှာကျမတို့က insert cell ပေါ့ cell တိုးမှာအတွက်ကြောင့်ကျမတို့ကဘယ်လိုတိုးရမလဲဆို C ပုံမှာ select နှိပ်ပြီးတော့ဒီပုံမှာ right click နှိပ်ပြီးတော့ insert နဲ့တိုးလို့ရတယ်ဒါမှမဟုတ်ဒီပုံမှာ right click နှိပ်ပြီးတော့ဟိုပုံမှာရှိနေတဲ့ဒီမှာဒီ insert လေးကွက်တက်ကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာမှာ insert cell လို့ရှိတာပေါ့နော် insert cell နှိပ်လိုက်တာနဲ့မှတ်ပုတ်တွေရဲ့ select ပေးထားတဲ့အတွက်ကြောင့်မှတ်ပုတ်တွေရဲ့ရှေ့မှာပဲသူက cell ကိုတိုးသွားမှာဖြစ်ပါတယ်နောက်တစ်ခုကအဲ့ဒါ cell တိုးနေပေါ့နော်နောက်တစ်ခုက column ကိုတိုးမှအတွက်ကြောင့်အဲ့ဒါ column လို့ခေါ်တာပေါ့နော် column ကိုတိုးရတဲ့ကျမတို့ကအဲ့ဒီဟာကို select ပေးမယ်ကိုတိုးချင်တဲ့ပေါ့နော်အဲ့ဒီအပေါ်မှာတိုးမှအတွက်ကြောင့်အေးရဲ့နောက်မှပဲ select ပေးပြီးတော့အဲ့ဒီ insert ထက်ကိုဝင်ပြီးတော့ဒီမှာ sorry ခေါ်မှာအဲ့ဒါ row เนาะအဲ့ဒီဟာမှာရှိ row လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာဆိုရင်အဲ့ဒါ row လေးဖြစ်သွားတာပေါ့เนาะ row လေးမှာ insert တိုးလိုက်တာပေါ့เนาะအဲ့ဒါ column เนาะ okay အဲ့ဒီဟာကိုမလိုဘူးဆိုရင်ဒီပေါ်မှာ right click နှိပ်ပြီးတော့ delete လေးကိုတစ်ချက်နှိပ်လို့လည်းရပါတယ်အဲ့မလိုရင်ဒီပေါ်မှာ select ပေးပြီးတော့ delete လေးကိုတစ်ချက်နှိပ်တာပေါ့เนาะအဲ့ဒါ sun နဲ့
row နဲ့ကို insert လုပ်တာပေါ့နော်နောက်တစ်ခုက sheep ဆိုတာအဲ့ဒီစာရွက်ပေါ့ကိုကအဲ့ဒီဟာမှာတစ်မျက်နှာရိုက်လိုက်တယ်နောက်ထပ်တစ်မျက်နှာကိုလည်းအဲ့ဒီရှေ့မှာရိုက်မယ်နောက်ထပ်တစ်မျက်နှာကိုအဲ့ဒီရှေ့ရိုက်လိုက်မယ်နောက်ထပ်၄မျက်နှာကိုလိုချင်အဲ့ဒီဟာရဲ့အပေါင်းလက္ခဏာ insert worksheet ဆိုလည်းနှိပ်လို့ရတယ်နော်ဒါမှမဟုတ် keyboard ဟိုအပေါ်မှာရှိနေတဲ့ insert ပေါ့ insert မှာ insert ရှိနေတဲ့နှိပ်လို့ရတယ်ပေါ့နော်အဲ့ဒီမှာဆို1 2 3 4 5နံပါတ်လေးလောက်ပြောက်သွားတာပေါ့နော်ဒီဟာနဲ့ဆိုရင် CD ကတိုက်သွားမှာပေါ့နော်ဒီမှာ1 2 3 4 5မပါတော့ဘူးပေါ့နော်အဲ့ဒီဟာမှာဒီမှာ9ဆိုရင်1 2 3 4 5လေးအဲ့ဒီဟာကိုနောက်မယ်ပြောလို့ရပါတယ်ရှိလေးကိုရှိ1ရှိ2ရှိ3ရှိ4ရှိ5ကိုပြန်ရတဲ့အတွက်အဲ့ဒီဟာပေါ်မှာ racket နေပြီးတော့ဒီမှာ rename လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီ rename လေးထဲမှာတကယ်လို့ကိုက9ပေါ့ဒါမှမဟုတ်ဘူးအဲ့ဒီရှိ5ကိုမပေးဘဲနဲ့ကိုတတ်မှတ်ချင်တဲ့စာကိုလည်းတတ်မှတ်ရတာပေါ့နော် open မှာအဲ့ဒါ list ပေါ့ဖုန်းနံပါတ် list ပေါ့ ph listအဲ့ဒီလိုပေးလို့လည်းရတာပေါ့နော်အဲ့ဒီဟာဆိုကိုကြည့်လိုက်တာနဲ့အဲ့ဒီ file လေးကဘာရှိလဲပေါ့နော်အဲ့ဒီ file လေးမှာလည်း sheet 4ကိုလည်း sheet 4လို့မထားဘဲနဲ့ကိုတတ်မှတ်ချတဲ့စာလေးကိုလည်းထားလို့ရတယ်နော်အဲ့ဒီဟာမှာ racket လေးနှိပ်ပြီးတော့ဒီမှာ rename လေးကိုရှိတာပေါ့နော်အဲ့ဒီ rename လေးမှာတကယ်လို့ကိုကအမည်စရင်ပေါ့အဲ့ဒါ names list ပေါ့နော် NAME list list ပေးလို့ရတယ်เนาะ okay အဲ့ဒါဆိုရင်ရှိလေးကိုကြည့်လိုက်တာ ਨੇ ဘယ်ရှိကဘာနဲ့ပတ်သက်ပြီးတော့ရိုက်ထားတယ်ဒီရှိကတော့ဘာနဲ့ပတ်သက်ပြီးတော့ရိုက်ထားတယ်ဆိုတော့ရှာရတာလွယ်ကူပါတယ်ရှင်ပထမဆုံးရှိ1ကိုပြန်သွားလိုက်မယ်เนาะ okay ရှိ1ပြန်သွားပြီးတော့ကျမတို့ကဒီမှာစံတွန်းမှာတွေ့ကြောင်းဒီပုံတကယ်တော့ကိုကအဲ့ဒီနေရာလေးစာရဲ့အရှိမစံတွန်းမှာတွေ့ကြောင်းအဲ့ဒီပုံမှာ racket နှိပ်ပြီးတော့ insert နဲ့လည်းတိုးလို့ရတယ်ဒါမှမဟုတ်မြားလေးပို့ပြီးတော့ insert စံတို့လည်းတိုးလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါစံတွန်းနေပေါ့နော်နောက်တစ်ခုက row ငယ်လို့ကိုကအဲ့ဒီ4နဲ့5နဲ့ကြားထဲမှာတရက်ကိုအစားထိုးမှာပေါ့နော်စားထွက်ရတဲ့အဲ့ဒီ9ကို9ပေါ်မှာထုံးမှာတွေ့ကြောင်း9ကို select ပေးပြီးတော့အဲ့ဒီပေါ်မှာ insert ပြီးတော့ sheet row တွေကိုတစ်ချက်နှိပ်လိုက်ရင်9ပေါ်မှာ insert လေးကတစ်ခုတိုးလာမှာပေါ့နော်တကယ်တော့ကိုကအဲ့ဒီနည်းနည်းရဲ့အပေါ်မှာ rows insert လုံးမှာတွေ့ကြောင်းအဲ့ဒီကိုလေးကို select ကိုလိုပေးရမှာပေါ့နော်အဲ့ဒီအထိပုံမှာလေးပဲပေးလိုက်ပါ select လေးကိုပေးပြီးတော့အဲ့ဒီဟာမှာ insert sheet row လေးကိုပေးလိုက်ပါအဲ့ဒါ row တိုးနေတာ set တိုးနေနောက်တစ်ခုက sheet တိုးနေပေါ့နော်ပြီးတော့ sheet တိုးနေအပြင်အဲ့ဒီ sheet မှာ name list လောက်မယ်လေးတွေလည်းပြောင်းလို့ရတာပေါ့နော်အဲ့ဒီဟာမှာကိုပေးချင်တဲ့နောက်မယ်လေးပေါ့အဲ့ဒီဟာပေးလို့ရတယ်ကိုမလိုဘူးဆိုရင်အဲ့ဒီရှိလေးကိုမလိုအပ်ဘူးဆိုရင်ကိုကသူ့ပေါ်မှာ select လုပ်ပြီးတော့ racket နှိပ်ပြီးတော့ delete လေးကိုတစ်ချက်နှိပ်လိုက်ပါနောက်တော့10မှာလည်းအဲ့ဒီလိုပဲကိုအဲ့ဒီဟာမလိုဘူးဆိုရင် delete လေးနှိပ်လိုက်ပါပေါ့နော်ပြရစရာလေးကိုပြချင်တယ်ဒီခွက်ကိုမလိုဘူးဆိုရင်အဲ့ဒီ column မှာရှိနေတဲ့ဟာလေးကို select ပေးပြီးတော့ racket လေးတစ်ချက်နှိပ်ပြီးတော့တတိလေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒါဘာလဲဆိုတော့ဒီနေ့သင်တန်းမှာသင်ပြသွားတဲ့ဟာက insert cell နဲ့ insert row တွေနဲ့ insert sheet အကြောင်းပေါ့နော် okay ကျမရဲ့သင်တန်းကိုစနေဆိုဒီနောက်တော့ပြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမနောက်သင်မယ်သင်တန်းသင်လေးကိုလည်းဆက်ပြီးလေ့လာနိုင်ရန်အတွက်ကျမရဲ့ page လေးကို like and share subscribe လေးနှိပ်ခဲ့ပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်သင်တန်းမှာပြန်ဆုံကြမယ်နော်